ဒီဗီဒီယိုကိုအမျိုးသမီးမပြောတဲ့နိုင်ငံလို့ခေါင်းစဉ်ပေးထားလဲရှင်းပါတယ်ကျွန်တော်တို့ယောက်ျားမိန်းမတန်းတူအခွင့်ရရှိမနေတဲ့အတွက်အမျိုးသမီးမပြောတဲ့နိုင်ငံလို့ခေါင်းစဉ်ပေးထားတာပါအဲ့တော့ဒီဗီဒီယိုကြည့်နေတဲ့သူတွေရောဘယ်လိုသဘောရပါသလဲကျွန်တော်တို့ယောက်ျားမိန်းမတန်းတူအခွင့်ရရှိရလို့ထင်ပါလားကွန်မန့်အောက်မှာဖြေပေးပါနော်မင်းတို့ရောဘယ်လိုထင်ပါသလဲ Yes or no? ညီမရဲ့ဆိုဆိုက်တီမှာဆိုလို့ရှင်တော့ yes ပေါ့เนาะအကောင်လုံးကတန်းတို့ခွင့်ရရှိရတယ်ဒါပေမဲ့ညီမတိုင်းငယ်လုံးတိုင်းတာလဲဆိုလို့ရှင်တော့ no ပေါ့เนาะဒီမိန်းကုန်းကိုကျွန်တော်ကသူတို့တွေတွေမေးခဲ့တာမဟုတ်ပါဘူးပြပြရဲ့ online class ဖြစ်တဲ့ better life project တင်တန်းမှာလူပေါင်း၄000ကျော်ကိုလဲမေးခဲ့ပါတယ်အဲ့မေးတဲ့အထဲမှာအများဆုံးဆွေးနွေးတာကတော့ဒီအကြောင်းအရာပေါ့เนาะအဲ့တော့ကျွန်တော်တို့ကတက
ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီကနေ့ကျွန်တော်တို့ကြားရတဲ့အကြောင
ေးရဲ့ထမိတ်တူတူမလျှော်ရဘူးဖုံးနှိမ့်လိုက်မယ်ဆိုတော့အဲ့တင်ချောင်းမှုတွေအောက်မှာကျွန်တော်တို့အားလုံးကြီးပြင်းလာရတယ်။ဒါကြောင့်မလို့ကျွန်တော်တို့ main ကလေးတိုင်းမှာမိမဖျားတာကိုတိမ်ငယ်တဲ့သူတွေအများကြီးရှိတယ်။ပြီးကျွန်တော်ကိုယ်တိုင်ငယ်လေးတဲ့ကယောက်ျားဖြစ်ဖို့ရှာအတွက်ဆူတောင်းမှုတွေဒီထဲက main ကလေးတွေရောဆူတောင်းမှုလား။နော်အားလုံးတေချာပေါက်ပါပဲဆူတောင်းမှုမှာပါ။ကျွန်တော်တို့ main ကလေးဖျားတာအရန်ကိုချုပ်ချက်ခံရတယ်။အတိတ်ကဘာဖြစ်လို့ချုပ်ချက်ခံရလဲဆိုတော့ကျွန်တော်တို့ main ကလေးဆိုရင် main ကလေးလို့နေရမယ်ဆိုတော့ box ကြီးထဲမှာထည့်ထားလို့ပါပါလေအဲ့ဘောက်စမှာဘာလဲပါလေမိန်းကလေးဆိုရင်တိတ်တိတ်ဝွေလေးထမ်းရမယ်ပြီးရင်နူးနူးရွရွလေးပြောရမယ်နော်ကျွန်တော်တောင်မှအာကျွန်တော်အမြဲလူတွေကပြောကြတယ်မိန်းကလေးပြီးပြီးတော့အာကျဲပါရှင်နဲ့ပြီးရင်အရန်စကားပြောတာပေါ့နော်စွာလုံးနဲ့ဆိုပြီးတစ်ခါလေကြာလေပြောခံတယ်အဲ့ဘာလို့လဲကျွန်တော်ဘောက်ထဲမှာထည့်ထားလို့လေနော်နောက်တစ်ခုကယောက်ျားလေးအများရဲ့နေရာမှာမသွားနဲ့ပညာရှာစရာမလိုဘူးပစံရှာနိုင်တဲ့ယောက်ျားကိုယူရင်ရပြီဆိုတော့ဒါစသည်ဖြစ်ပေါ့နော်မိန်းကလေးဆိုရင်မိန်းကလေးလို့နေရမယ်ပေါင်းထဲမှာခတ်ထားလိုက်တဲ့အတွက်ကျွန်တော်ကအရင်ကိုကိုကိုလေးကျင့်ကြက်လာတယ်ကြာလာတော့ကကြာပြီးရင်အဲ့လိုကျင့်ကြက်လာတဲ့အချိန်မှာမိမဖြစ်ရတာကိုကျွန်တော်တို့တံမိုးမထားဘူးအဲ့လိုမျိုးတံမိုးမထားတာဖြစ်တင်လာတကယ်ကြတော့ကျွန်တော်တို့မွေးတွေကပါလာတဲ့ဒီအင်္ဂါရက်တွေကြောင့်မလို့ကိုယ်ခွဲခြားဆက်ဆံခံရတယ်ဆိုတာကမဖြစ်တင်ဘူးဟုတ်တယ်နော်အဲ့လိုမျိုးမဖြစ်တင်တဲ့အရာတစ်ခုဖြစ်နေရဆိုရင်ဘယ်လိုလုပ်ကြမလဲဒီနေ့က International Women Day မှာကျွန်တော်တို့ main ကလေးတွေကကိုယ့်ဘုံမှာကြားရောက်နေတဲ့ကိုယ့်ဘုံမှာတင်ကြားခဲ့တဲ့မြမခါချာကိုပြန်ပြီးတော့မှမိကုန်းထုတ်ရမယ်ပေါ့နော်။ဘာဖြစ်လို့ဒီလိုမျိုးကျွန်တော်တို့အားလုံးကိုတိမ်ငယ်တဲ့စိတ်ဖြစ်အောင်ဆက်ဆံတာလဲ။အဲ့လိုမဆက်ဆံအောင်လို့လေသူတို့ကိုကျွန်တော်တို့ကငါတို့ဓာတ်တူခွေးပေးငါတို့ဓာတ်တူခွေးပေးဆိုပြီးတော့မှပေါ်ပြီးတောင်းနေမယ်အစကိုဘာသာကိုဖန်တီးဖို့ရှာအတွက်အကောင်ဆုံးစာရေးဆရာမဗာဂျီနီယာဦးပြောထားတဲ့ idea နှစ်ခုကိုမျှဝေချင်ပါတယ်။အဲ့တော့ဒီစာရေးဆရာမနိုင်ငံကျော်စာရေးဆရာမဖြစ်ပြီးတော့ပေါ့နော်။ကျွန်တော်တို့ယောက်ျားမိမဓာတ်တူခွေရရှိရတဲ့ပတ်သက်ပြီးတော့စာအုပ်တွေအများကြီးရေးထားတဲ့စာရေးဆရာမတယောက်ဖြစ်ပါတယ်။အဲ့ထက်ကသူပြောချင်တာကပေါ့နော်။ကျွန်တော်တို့ယောက်ျားမိမဓာတ်တူခွေရရှိရေးကအားလုံးနဲ့သက်ဆိုင်တဲ့အချက်တစ်ချက်ဖြစ်ပါတယ်။အဲ့လိုမျိုးသက်ဆိုင်တဲ့အချိန်မှာကျွန်တော်တို့မိမတွေကဘယ်လိုမျိုးကိုဓာတ်တူခွေရအောင်လုပ်တင်လဲဆိုတော့ငွေရှာတာပါ money ဘာလဲMoney is powerful, especially in this gender inequality. ကျွန်တော်တို့မိန်းမတွေကနှစ်ပေါင်းများစွာတည်းကဆင်းရဲလာတာ။အခုချိန်ကြီးလဲဆင်းရဲတော့မယ်။ဘာဖြစ်လို့လဲ?ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကိုယ့်ဘောက်ကိုငွေရှာရမယ်၊ကိုယ့်ပစံကိုထိန်းသိမ်းရမယ်ဆိုတဲ့ idea ကကျွန်တော်စိတ်ထဲမှာမရှိနေဘူး။ငွေလေးတွေကလည်းမတင်ပေးလိုက်ဘူး။ဒါကြောင့်မလို့ဒီ Virginia Woolf ကပြောချင်တာက No, you have to earn your own money. ကိုပစံကိုရှာရမယ်။ပြီးရင်ကိုပိုင်ဝင်ငွေရှိရမယ်။ဒါမှသာလျှင်လူတွေကကိုယ့်ကိုအခွင့်အရေးပေးပြီးတော့မှဒန်းတူဆက်ဆံခံရမယ်။ဒါကပထမဆုံးတစ်ချက်။နောက်တစ်ချက်ကကျွန်တော်တို့ဒန်းတူခွေရရှိဖို့ရှာဆိုရင်အခန်းတခန်းပိုင်ရမယ်။ကိုပိုင်အခန်းတခန်းပိုင်ရမယ်။ဟာဘာပြောရလဲ။ကိုပိုင်အခန်းတခန်းဆိုဘာပြောရလဲဆိုတော့ကျွန်တော်တို့မိန်းကလေးဆိုရင်မိဘတွေအတိုင်းဝိုင်းနေအကုန်လုံးကအလုံးအမင်းကလေးပဲအတော်နဲ့တူတူအိတ်လိုက်အမနဲ့တူတူအိတ်လိုက်ဆိုပြီးတော့မှကျွန်တော်တို့ကိုယ်ပိုင်ခံပေးလို့မရှိဘူးဒါဖြစ်လို့ကိုယ်တိုင်ရလဲငယ်လေးတည်းကကိုယောက်လောက်ပေါင်းပြီးအိတ်တဲ့အခန်းထဲမှာနေခဲ့ဘူးတဲ့တိရဂရင်းနဲ့အောက်နဲ့လေတူတူအိတ်ကြတဲ့မှာတခါလေကျဂရင်းပေါ်ကနေအိတ်ပြီးတော့မှအောက်ကိုဆင်းသွားပြီးဆိုရင်တခြားလူတွေချောက်တွေပါတက်နေလို့အော်ခံရတဲ့အခါလေအများကြီးရှိတယ်အဲ့ချိန်ကျတော့ပြန်ပြီးစဉ်းစားကြည့်လိုက်တယ်ဆိုဒီ size ဆရာမရဲ့ idea နဲ့လုံးဝ opposite ဖြစ်နေတယ်ဒါပေမဲ့ဒီ size ဆရာမပြောချင်တာကအမျိုးသမီးတစ်ယောက်မှာကိုယ်ပိုင်လွတ်လပ်ခွင့်ရမယ်
스페이 e 쿠 로에 대. 다마 달리 묘드미 디아가 고바이니아 고뮤보샤 아첸야마 피바레 다자무로 저러 아로 고고고 묘드미 묘다 단두 쿠에 야시보샤 소예 아칸다칸오 냠냠 빠요 칸디라이바노 아이로 저러 디비디오마 촉비 뿅어메 소예 디니로묘 네류네메 피테 인터내셔널 워먼 데이마 묘드미 묘다 단두 쿠에 야시보샤 아드웨 두미아 페라오 싸우니메 아사 저러 고바이 아로 두두 쪼쪼자자 ဖန်တီးကြမယ်ပြီးနောက်ဆုံးအချက်အနေနဲ့တစ်ခုပဲပြောချင်ပါတယ်အောင်မြင်ပျော်ရွှင်တဲ့တိုင်းပြည်တစ်ခုလူမှုအဖွဲ့အစည်းတစ်ခုတိစောက်ချင်တဲ့ဆိုရင်ကျွန်တော်တို့အမျိုးသမီးတွေကိုအလေးထားမှာဖြစ်ပါတယ် Hashtag အမျိုးသမီးတွေကိုအလေးထားပါ A wonderful mother A loving daughter A great sister, a perfect partner, and a caring grandma. Every moment in life is incomplete without you. We thank you for being who you are.